အားလုံးမင်္ဂလာပါဒီဖမ်းမြန်မာဆီမီပရိုဂရမ်မှာနေပြီးတော့အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်လိုက်ပါတယ်ဒီမေလာဒီကမ္ဘာ့ကျန်းမာရေးအဖွဲ့တကာဝေါ်ဟိုက်ပါတက်ရှင်လိဂ်လို့ခေါ်တဲ့ကမ္ဘာလုံးဆိုင်ရာဒီတူတူနဲ့ပတ်သက်တဲ့အဖွဲ့ချုပ်ကြီးကနေပြီးတော့ဒီ May 17ကို World Hypertension Day ကမ္ဘာတူတူရောကအထိမ်းအမှတ်နေသူသတ်မှတ်ထားပါတယ်တကယ်ကတော့စတာ2005ကစတာပါ2005မှာတော့ May 14ဒီလိုနေ့မှာပဲစခဲ့ပြီးတော့2006ကနေစပြီးတော့ May 17ကို WHD World Hypertension Day လို့သတ်မှတ်ထားပါတယ်သူရဲ့အဓိကကတော့စုကလေးတွေရှိတယ်ပေါ့တင်းလေးတွေရှိပေါ့ Know your numbers ပေါ့ Know your numbers ဆိုတာဘာလို့ number ဆိုသိကျင်တာလဲ blood pressure ရဲ့ number ကိုသိကျင်တာပါအဲ့ဒါသိကျင်ရပြီလူတွေက awareness of the hypertension to prevent the complication ဆိုတဲ့သဘောမျိုးဖြစ်အောင်လို့ဆိုပြီးတော့နေ့တိုင်းနေ့တိုင်းလုပ်ခဲ့ကြပါတယ်အဲ့ဒီမှာISH for International Society of Hypertension နေပြီးတော့2019ကနေထပ်ပြီးတော့ main measurement month ဆိုတော့နောက်တစ်ခုထပ်ပြီးတော့သူကထည့်လိုက်ပါတယ်မေလာမှာကမ္ဘာနိုင်ငံအနှံ့ပြပေါ့ဒီဘုရားဖြစ်ပြောမယ်ဆိုနိုင်ငံ100ကမ္ဘာ100တရာအဲ့ဒီမှာအနည်းဆုံးလူ100တလလုံးဆိုမနေဘူးပေါ့လေအဲ့ဒီမှာတစ်နှစ်တစ်နှစ်ကိုအဲ့လိုမေလာမှာ25 million page လူနာတွေကိုသွေးချိန်မိဖို့ဆိုပြီးတော့2019ကနေပြီးတော့စလုပ်ခဲ့တဲ့အဲဒီ campaign လေးလည်းရှိပါတယ်အဲ့တော့သိစေချင်တာကအားလုံးသိတဲ့အတိုင်းပါပဲ hypertension is silent killer ပါသူဒီအတန်တိတ်လူတာတမပါအော် hypertension ကိုထူးဆန်းတာကတကဘာလုံးမှာ 1.8 billion of people are suffering from hypertension အဲ့ဒီမှာ 10 million လောက်ကတနေ့တနေ့က hypertension and related problem တွေနဲ့လူတွေကအသက်တွေဆုံးရှုံးနေတယ်အဓိကကတော့ cerebrovascular accident both cerebral hemorrhage cerebral infarct and that new migraine if I say အဲ့ဒါလို့ now chronic kidney disease အုံနောက်ပြဿနာနှလုံးပြဿနာကြောက်ကပြဿနာတွေနဲ့သွေးသွေးရဲ့နောက်ဆက်တွဲတွေနဲ့လူတွေကမတည်တဲ့မင်းနဲ့အသက်တွေဆုံးရှုံးနေကြတယ်။အဲ့တော့အဲ့လိုဖြစ်နေတဲ့ကိစ္စတွေကြောင့်မို့လို့ hypertension ကိုတော့သိဖို့လိုပါလေ။သိဖို့လိုတဲ့အပြင်ကုဖို့လည်းလိုပါလေဆိုတဲ့အားမျိုးရှိပါတယ်။အဲ့တော့ဒီ for the benefit of the junior ပေါ့ hypertension ဆိုအားလုံးသိပါလေ။ World Health Organization သတ်မှတ်ထားတဲ့အချိန်မှာတကယ်လို့သူ့မှာ complication မရှိရင်လူတစ်ယောက်က140 90လောက်အထိကိုမတက်စီဘူးပေါ့အဲ့ဒီပေါ်မတက်စီချင်းပေါ့အဲ complication တွေဖြစ်တယ်သူက hypertension ဆိုတဲ့သွေးတိုးဆိုတာကဘယ်တော့မှခုတယ်မလာဘူးအပေါ်ပေါင်းနဲ့လာတယ်အပေါ်ပေါင်းဆိုတာကသွေးကြိုစီကြို diabetes မလိုက်တတ်ဖြစ်နိုင်တယ် hyperlipidemia ခေါ်တဲ့သွေးထဲမှာအဆီတက်တွေများတာဖြစ်နိုင်တယ် hyperuricemia ခေါ်တဲ့အနစ်တက်တွေများတာဖြစ်နိုင်တယ်အဲ့လိုဟာမျိုးတွေနဲ့ရှိပြီးတွဲပြီးဆိုရင်တော့ hypertension ကို130 80အပေါ်မတက်ဘဲနဲ့130 80ဒီချရမယ်ဆိုတော့ guideline တွေဒါအားလုံးကလက္ခဏာတွေရှိပါတယ်ဒီဒီသိပညာရှင်အငယ်လေးတွေကိုပြောချင်တာပါเนาะအဲ့တော့ hypertension တယောက်တွေ့ပြီဆိုရင်နံပါတ်1ကတော့ထုံးစားတက်မှာပဲကျွန်တော်တို့ဒီလေးလောကမှာလူနာတယောက်ကိုစတွေ့ပထမဆုံးကတော့ရာသွေးယူတဲ့ history taking ပေါ့တော့ hypertension မှာ hypertension ကိုအဓိကအဖြစ်နှစ်ခုခွဲထားတယ် excessive hypertension က cause မသိတာ secondary hypertension က cause သိတာ cause သိတဲ့ hypertension မှာတော့ဘာတွေကြောင့်ဖြစ်တယ်လဲအားလုံးသိတဲ့တိုင်ပဲအခုကတော့ကြောက်ကပြဿနာပေါ့ကြောက်ကနဲ့ပတ်သက်လို့ငယ်လေးတွေကကြောက်ကရောက်မှုတဲ့လူမျိုးကြောက်ကကသွေးကြောတွေပြဿနာဖြစ်တဲ့လူမျိုးကြောက်ကကတရားလို့ polycystic kidney ဆိုပြီးတော့မွေးရပါကြောက်ကမှာအရေးကြီးတွေရှိတာမျိုးတော့ကြောက်ကတဲ့ပတ်သက်တဲ့ယောဂါပေါင်းစုံတွေအကြောင်းပြောလို့ရှိနေပါတယ်နောက်တစ်ခုက body မှာရှိတဲ့ endocrine organ တွေ endocrine organ တော်တော်များများမှာအဲ့တို့ထွက်တဲ့ hormone တွေအထက်များရင်ဆိုကြပါစို့ခေါင်းထဲမှာရှိတဲ့ pituitary gland မှာဆို growth hormone အထက်များတဲ့ယောဂါ acromegaly ACTH အထက်များတဲ့ယောဂါ Cushing's syndrome အဲ့ဒါလိုပဲเนาะဒီလေဘေးမှာတာရက်ကလေးရပြီးတာရော်ဆင်အထက်များတဲ့ယောဂဟိုက်ပါတာရက်အဲဒီနယ်ကလေးမှာဆိုရင်လေယာပေါင်း၄ခုရှိတယ်အတွင်းဆုံးလေယာအဒီနမတာလာအထက်များတဲ့ယောဂအဲ့ရတယ်တော့ကတိကောအေမီအထက်များတဲ့ယောဂဖီယိုခရိုမိုဆိုက်တိုမာအဲဒီနယ်ကော့တက်မှာလေယာ၃ခုရှိတယ်အဲဇိုနာဂလိုဘယ်ဆာအထက်များတယ်အဲဒါဆုံးအထက်များတဲ့ယောဂကွန်စင်ဒရိုးအလေကဇိုနာဖက်စကလေတာကကော်ဒီတိုအထက်များတဲ့ယောဂကူရှင်းဒစ်စီအတွင်းဆုံးကအဲဇိုနာရက်ဒီကလာရီဆိုခေါ်တဲ့เออเซสโมอุทัยများတဲ့ကအဒီနိုဂျန်နတယ်ဆင်ဒရိုးဆိုတော့ဒီယောဂဘောင်းစုံအန်ဒိုခရိုင်းယောဂဘောင်းစုံကြောင့်တဲ့ဒီသွေးတို့ရှိတာတွေရှိပါတယ်။နောက်အီယိုဒါသွေးရောမာကြီးသွေးကြောမာကြီးမွေးကလေးကကျင်းနေတဲ့ coagulation of aorta ကြောင့်အဲ့လိုမျိုးသွေးတို့ရှိတဲ့လူတွေရှိပါတယ်။အမျိုးသမီးတွေဆိုရင်တော့ကိုယ်ဝင်ဆောင်တဲ့အချိန်မှာ toxemia of pregnancy ခေါ်တဲ့ကိုယ်ဝင်စိတ်တက်ပြီးတော့တချို့တွေကကိုယ်ဝင်ရှိတဲ့အချိန်မှာပဲသွေးတို့ရှိပြီးတော့ကိုယ်ဝင်ကလေးမွေးပြီးပျောက်သွားပြီးပဲတချို့ကဆက်ပြီးတော့ရှိရင် pregnancy induced hypertension ရနေပြီးတော့အဲ့လိုဖြစ်တာတွေလည်းရှိပါတယ်။နောက်တစ်ခါသွေးတိုးဆိုတဲ့အခါမှာ risk factor တွေအများကြီးရှိပါတယ်သွေးတိုးဖြစ်ဆိုင်တဲ့ဟာတွေ။ဟောသွေးတိုးဖြစ်စေတဲ့အကြောင်းအရာတွေမှာပြုတ်ပြေလို့ရတာတွေရှိတယ်ပြုတ်ပြေလို့မရတာတွေရှိတယ်။ modified risk factor ခေါ်တဲ့
ပြုပြင်လို့ရတာနဲ့အန်မော်ဒီဖိုင်ပဲပြုပြင်လို့မရတာအန်မော်ဒီဖိုင်ပဲရစ်ဖက်တာတော့ဘယ်သူမှဆောင်လဲလို့မရအောင်အဲ့ဒီမှာသုံးခုရှိတယ်တစ်ခုက age လူငယ်တဲ့လူကြီးလူကြီးကတော့တွေးတော့မှာပဲနံပါတ်1 sex အမျိုးသမီးတွေကပို့ပြီးတော့တွေးတော့တတ်တယ်နံပါတ်3ကတော့ family history အဖေအမေကတွေးတော့ရောက်ကရှိတယ်သားသမီးတွေးတော့ရောက်ကရဖို့များတယ်အဲ့ဒါကတော့ modify လို့တော့မရအောင်ငါ modify လို့ရတဲ့အထက်မှာ major risk factor နဲ့ minor risk factor ကိုထပ်ခွဲရတာရှိပါတယ်ရေဘူးအဖေပြောရင် cigarette smoking ဆက်လက်တော့တွေးတော့မှာပဲနေ diabetes မလိုက်တာတွေးကြိုစီကြိုရှိရင်တွေးတော့တယ်တော့ hyperlipidemia အဲ့ဒါလို့ဟိုတွေးတဲ့မှာအဆီဓာတ်တွေများရင်တွေးတော့တယ်နံပါတ်၄ကတော့ diabetes mellitus hyperlipidemia cigarette smoking နောက် major risk factor တွေရှိတယ် obesity အဝလွန်နာတို့เนาะအဲ physical inactivity လှုပ်လှရှားရှားမလုပ်ဘဲနဲ့ငြိမ်သက်နေတာအများထိုင်လုပ်နေတာလို့ရိုးရိုးဆက်တက်တာလို့အရက်တောက်များတာလို့တော့အဲ့ဒါတွေက modify ပဲနေအဲ့တော့ဆိုတာကအဲ့ဒီမှာဆိုရင်ဆက်လက်တောက်ရင်တွေးတွေးရှိတယ်တွေးတွေးနဲ့ပြတ်တန်ရှိတယ်လို့ဆက်လက်မတောက်ဘဲရှောင်ကြည့်ရမှာပေါ့သူနည်းဆိုတာပဲကျားတို့ဒီအဲတွေးကြိုဆေးကြိုရှိတယ်ဆိုရင်အဲ့ဒါကိုထိရမှာပေါ့လစ်ပစ်တွေအစီတွေတက်ရင်ထိရမှာပေါ့အဲ့တော့အရက်ကိုဆိုရင်ဖြစ်နိုင်မတောက်နဲ့တောက်ဝင်လဲအလွန်ကြောင့်မတောက်နဲ့ပေါ့အဲ့ဒါမျိုးဟာတွေဝရတယ်ဆိုအဝကိုမလုံအောင်နေပေါ့တဘွားအစားတောက်တဲ့ပတ်သက်လို့စင်ကျင်ပေါ့အဲ့တော့ဒီလိုဟာမျိုးတွေက risk factor တွေကိုကျားတို့ကဘာလို့ဖို့လို့လဲဆိုတော့ prevent လုပ်ဖို့လိုပါတယ်ငကိုတွေကအဲ့ဒါတွေမဖြစ်အောင်ထိန်းသိမ်းတာ health promotion ပေါ့ယောဂမဖြစ်အောင်လုပ်တာ health prevention ပေါ့အဲ့တော့ promotion prevention နဲ့ဒါတွေထိန်းဖို့လိုပါတယ်အဲ့တော့အမော်ဒီဖိုင်ဘယ်ရစ်ဖက်တာကြီးရှိနေတယ်ခုနကမျိုးဆက်သက်ရှိတယ်ဒါမှမဟုတ်အသက်ကြီးလာပြီဒါမှမဟုတ်အမျိုးသမီးသူတို့ကခုနပြောလို့မော်ဒီဖိုင်လို့လို့မရဘူးဆိုပေမဲ့အဲ့လိုလူမျိုးတွေမှာဘယ်လိုလုပ်လဲတော့အခု wall hypertension ကိုပြောရတဲ့စကားလုံးပေါ့ know your number လိုအပ်တဲ့အချိန်မှာအသက်က30 40လောက်ကစပြီးတော့သူ့ကိုတော့ပုံမှန်လေးချိန်ဖို့လိုပါတယ်သူ့ကိုပုံမှန်ချိန်လို့မတက်သေးဘူးဆိုရင်ခုနပြောတဲ့ risk factor မော်ဒီဖိုင်ဘယ်ရစ်ဖက်တာကိုရှောင်မယ်တက်လာပြီဆိုရင်တော့တတိနားလဲတဲ့ဆရာနဲ့ဖိဖိချီစီကုတရပါလိမ့်မယ်အဲ့တော့ဆရာဝန်ဒီနေ့ကတော့ဒါဒီ primary လား secondary လားဆိုဆရာဝန်တယောက်နေလားရှာဖွေဖို့လိုပါတယ်ကြောက်ကယောဂရှိလား endocrine ယောဂရှိလားဘာယောဂရှိလဲရှိတဲ့ယောဂပေါ်မူတည်ပြီးတော့ secondary hypertension ဆိုရင်အဲ့ဒီဆိုင်ယာဆိုင်ယာယောဂကိုကုလိုက်တာနဲ့တွေ့တော့ထိပ်ပြီးသားဖြစ်ပါတယ်အဲ့တော့ secondary မဖြစ်ဘူးဒါမှမဟုတ် secondary က correct လုပ်လို့ရတဲ့ဟာမဟုတ်ဘူးဒါမှမဟုတ် essential ဆိုရင်တော့စေဝါပေးရပါလိမ့်မယ်အဲ့တော့တွေးတို့စေဝါကိုပေးတဲ့အချိန်မှာတွေးတို့အကြသည်တွေးကြသည်တွေအများကြီးရှိပါတယ်အဲ့ဒါလူတယောက်နဲ့တယောက်မတူပါဘူးပေးရမယ်လူနာရဲ့အချိန်နေလူနာရဲ့အသက်လူနာမှာဆွဲရှိနေတဲ့ယောဂါတွေပေါ်မူတည်ပြီးတော့ပေးရမယ်ဆေးတွေဖြစ်တဲ့အတွက်ကြောင့်ဒီဆေးပညာရှင်အနေနဲ့ဆေးပညာရှင်တယောက်အနေနဲ့ကတော့ international guideline တွေရှိပါတယ် JNC ဆိုပြီးတော့ Joint National Convention အဲ့ဒီကတတ်မှတ်ထားတဲ့ guideline တွေရှိပါတယ်တခါ UK ရတယ်လို့ Nice Guideline National Institute of Clinical Excellence Guideline တွေရှိပါတယ်။အဲ့လို Guideline တွေပေါ်မူတည်ပြီးတော့ Luna တယောက်ချင်းပေါ်မှာမူတည်ပြီးတော့လိုအပ်တဲ့အဲတွေးကြဆေးတွေပေးဖို့လိုပါတယ်။ခုနပြောခဲ့တဲ့လိုပါပဲတွေးကြောက်ကဆိုတာဘယ်တော့မှတယောက်တည်းမလာပါဘူး။အဖို့ပေါင်းနဲ့လာပါတယ်။အဲ့တော့တွေးကြိုရှိတဲ့ခါမှာ Luna တွေကိုလည်းဒီဟာပညာပေးရပါမယ်။တွေးလို့ရှိတဲ့တွေးလို့သမားလာရင်ဆရာဝန်တွေကတွေးကြိုစီကြိုရှိလားမရှိလားစမ်းတယ်။ ECG လုပ်တယ်၊တက်မှန်ရိုက်တယ်ဒီမှာအတိတ်တွေစမ်းနေအဲ့ဒါတွေဒီမလိုပဲနဲ့လုပ်နေတာမဟုတ်တကယ်လိုပါတယ်ဆိုတော့လူနာတွေသိအောင်ရှင်းပြပြီးတော့အဲ့ဒီယောဂါတွေပါရှာပြီးတော့တခါတည်းကုခြင်းအဖြစ်သွေးသွေးနဲ့ hypertension and related problem တွေကိုကောင်းကောင်း control လုပ်နိုင်ပြီးတော့ hypertension and related ဓာတ်တွေကိုအားလုံးကနေပြီးတော့ရှောင်ဖယ်နိုင်ကြပါစေလို့မေတ္တာပို့ရင်းနဲ့ပညာပေးလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်C-Firm, caring for well-being.